လက်ရှိမှာမြန်မာစာပေကရင်းရိုင်တဲ့အခြေအနေတွေကိုရောက်နေတယ်လို့ထောက်ပြဝေဖန်သူတွေရှိပါတယ်ဒီသတင်းကိုသူဇာလင်းကပေးပို့ထားပါတယ်ရှင်ဖေဖော်ဝါရီလ9ရက်နေ့ကရန်ကုန်တောက်တော်ဓမ္မယုံမှာမြန်မာစာပေချစ်မြတ်နိုးသူများတင်ကစာပေဟောပြောပွဲကျင်းပခဲ့ပါတယ်အဲ့ဒီတင်ရန်ဥက္ကရာဖြစ်သူဂုံနူးသိန်းရန်ကလက်ရှိမှာဗန်းစကား၃နှုန်းနဲ့တုံများလာတာတွေကမြန်မာစာပေလောကကိုရင်းရံစေတာဖြစ်တယ်လို့ပြောပါတယ်အခြေအနေကခင်မိကျင်ရတာခင်မိကျင်တော့ခင်မိတာကောင်းတယ်ခင်မိတာကိုကြိုက်ကြတယ်အဲ့ဒီတော့မြန်မာစာရီအပြည့်ကုန်တယ်အကိုကြီးကကူးဖြစ်သွားပြီဟုတ်လားကျွန်တော်ကကြော်ဖြစ်သွားပြီကျေးဇူးတင်တာကကျိုင်းစုတင်တယ်ဖြစ်သွားပြီဆိုတော့ဒါတွေကပြူတာလားဖြစ်တာလားကောင်းမှကောင်းမှမလားဘောနော်အရန်ပြစ်တင်တာတော့မဟုတ်ပါဘူးဒါတွေကတော်တော်စင်ကြင်မှုစဉ်းစားမှုသင့်ပြီးလို့ယူဆပါတယ်ဘာသာစကားရဲ့အတိုင်းကတန်ဖိုးထားတဲ့သူတွေအတွက်တန်ဖိုးရှိတယ်လို့မြန်မာစာပေမြန်မာစကားကလည်းတန်ဖိုးထားတဲ့သူတွေပေါ်မှာမူတီတာဖြစ်တယ်လို့ဆရာတော်ဦးစင်ကိန်းနာကမိတ်ဆိုပါတယ်ကျန်တဲ့စာတွေလည်းပဲသူကလည်းသူတန်ဖိုးရှိတယ်ထိမ့်သိမ့်ရမယ်မြန်မာစာလည်းတန်ဖိုးရှိတယ်ထိမ့်သိမ့်ရမယ်ဒါတော့မြန်မာစာချစ်သူများဆိုတာမြန်မာစာချစ်တတ်ဖို့ဆိုတာလည်းစိတ်ဝင်စားမှစိတ်ဝင်စားရစပြီးတော့မှချစ်တတ်တဲ့အဆင့်ရောက်လာတာကိုချစ်မှတ်လည်းချစ်မှတ်လည်းမျက်မျက်လုံးလုံးထိမ့်သိမ့်မှဘုံဘုံတို့တန်ဖိုးထားတဲ့သူအတွက်ကြတော့မနှိမ်ကြဘူးပေါ့မချစ်တဲ့သူကတော့တန်ဖိုးမရှိဘူးတွေ့မှာပေါ့ချစ်တဲ့သူကတော့တန်ဖိုးရှိတယ်တွတ်တာပေါ့လူမှုကွန်ရက်စာမျက်နှာထဲလူတွေအကြဘန်စကားတွေပြောဆိုနေတဲ့ပေါ်စိတ်မကောင်းဖြစ်မိတယ်လို့ဘန်စကားတွေပြောဆိုမှစာကောင်းပေကောင်းဖြစ်လာမှာမဟုတ်ဘူးလို့လည်းမြန်မာစာပေကိုချစ်မှတ်လို့သူတူကဆိုပါတယ်ကျွန်တော်ကြည့်နေတယ်တချို့လက်စလက်နာကောင်းတယ်ဗျအထွေးခေါ်အယူဆကောင်းတယ်လို့ပြောလို့ရတယ်နောက်ပြီးတော့တင်ပြပုံလည်းကောင်းတယ်ဒါပေမဲ့သူတို့တွေကဘန်စကားလှိုင်လှိုင်သုံးမှအများကြိုက်မယ်လို့ထင်နေတာကျွန်တော်ဝမ်းနေတယ်ဘာဖြစ်လို့လဲဆိုတော့တကယ်စာကောင်းပေကောင်းကဘန်စကားမပါလဲရတယ်ဗျအခုကသူကခစ်စားနေတဲ့စကလုံးကိုတစ်သူတိပါတယ်လို့သူကပြောချင်ပုံရတယ်။နောက်တစ်ခုကသူလည်းသုံးတတ်ပါတယ်လို့ပြောချင်ပုံရတယ်။ခင်ဗျားတို့ကျွန်တော်တို့ဂန္ဓဝင်စာပေတွေပြန်ကြည့်လိုက်ပါ။စာကောင်းတစ်ပုဒ်ဟာဗန်းစကားပါမှမဟုတ်ဘူးလို့ပဲကျွန်တော်ကတော့ထပ်ခါတလဲလဲပြောချင်တယ်။ညီမစာပေကို1959နှစ်ဧပြီလ1ရက်နေ့မှာညီမတနိုင်ငံလုံးရဲ့ရုံသုံးစာပေပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။ကျွန်မကသူစာလင်းမှာ